Hello မေမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ main thing channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့ main thing channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့အရန်မှန်နဲ့ဆရာကြီးကျော်စင်ဟင်တပစာထူးခြားပြည်စဉ်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးကြည့်ရှုနားဆင်အားပေးတော့ကြပါအောင်ခင်ဗျာတနင်္ဂနွေသားသမီးအားလုံးမင်္ဂလာပါဒီတစ်ပတ်တနင်္ဂနွေသားသမီးတို့ရဲ့ကန်ဆာတာမှာဆိုလို့ရှင်တော့21ရက်9လ2023မှာ29ရက်9လ2023ထိတနင်္ဂနွေသားသမီးတွေအတွက်တပတ်စာပေးခြင်းပဲဖြစ်ပါတယ်ဒီတပတ်တာကာလမှာတနင်္ဂနွေသားသမီးတွေကငွေကြေးလုပ်ငန်းကိန်းကန်းနဲ့ပတ်သက်ပြီးအဆင်ပြေဖို့ကိစ္စအတွက်နေရာထိုင်ခင်းနဲ့ပတ်သက်ပြီးစိတ်နှောက်ရှက်ဖြစ်စရာတွေအဆင်မပြေတာတွေအဲ့ဒါတွေကိုဘေးဖယ်ပြီးတော့ကိုယ့်ရဲ့ဘဝမှာလုံ့ပြန်လုံထိုက်တာကငါလုံ့ကိုလုံမှဖြစ်မယ်ဆိုတော့အတွေးတွေအခုရင်ထဲမှာစဉ်းစားတွေးတောနေပါတယ်မျောလဲတောင်းတရည်မှန်းချက်ကတော့အဝေးတနေရာသွားမယ်ပတ်စံတွေစုဆောင်းမယ်ဥစ္စာပစ္စည်းတွေရှာဖွေမယ်ဘဝမှာလုပ်ငန်းကိန်းကန်းတွေအဆင်ပြေအောင်ကြိုးစားပြီးတော့ကိုယ့်ရဲ့မိသားစုနေရာထိုင်ခင်းဟောင်းနေရာဟောင်းကိုပြန်လည်ပြီးတော့နောက်တစ်ချိန်ပြန်ပြီးတော့ဥဆောင်နိုင်ဖို့ကြိုးစားဖို့အဲ့လိုအခွင့်အရေးမျိုးတွေဒါကိုယ့်ရဲ့ရင်ထဲမှာမဖြစ်ဖြစ်အောင်ကြိုးစားမယ်ဟဲ့ဆိုပြီးတော့မျှော်လင့်တောင်းတနေပါတယ်မမျှော်လင့်ပဲဘယ်လိုမှမကြုံမလဲဆိုလို့ရှိရင်တော့လုံသမ ्या ကန်သမ ्या ကန်ဆိုးမိုးမောင်တွေကြုံတွေ့နေရတတ်တယ်ဖြစ်ပေါ်နေရတတ်ပါတယ်စင်ကြီးစရာနေနဲ့ကတော့မိသားစုကိုစွန့်ခွာဥစ္စာပစ္စည်းကိုစွန့်ခွာပြီးတော့ကိုယ်လုံချင်ရလုံမိတဲ့အတွက်ကြောင့်နောင်တမရပဲနဲ့စိတ်ညစ်စရာတွေဖြစ်နေရတတ်ပါလေအဲ့တော့ဘာပဲဖြစ်ဖြစ်ကိုကိုကိုကျင်တတ်တယ်အဲ့တော့ပြင်းမှုနဲ့ပြစ်ဒဏ်တန်နဲ့ထင်လို့ငါကျင်တတ်တယ်ဆိုတော့အတွင်းမျိုးတွေကြောင့်ခုမှစိတ်ညစ်နေရတာကိုဖြစ်တတ်တယ်မှားမှန်တည်ရတာနဲ့နောက်ကိုပြန်မဆုံးနိုင်တဲ့အတွက်ကြောင့်စိတ်ညစ်နေရတာမျိုးတွေဖြစ်တတ်ပါလေငယ်ရွယ်တဲ့တနည်းတွေသားသမီးတို့ရဲ့ပညာရေးကံချင်းချင်းပြစ်တာဘဝတက်လန်းနဲ့ပတ်သက်လို့ရှိရင်ဒီချိန်မှာဆုံးဖြတ်ချက်တွေလွဲချော်တတ်တယ်အမမအယွင်းလေးဆုံးဖြတ်ပြီးတတ်တယ်ချက်ချင်းမြတ်တာနဲ့ပတ်သက်လို့ရှင်လဲအနောက်ရှက်မျိုးစုံကြုံတွေ့ရတတ်ပါတယ်ตาရဖြောင်ပြူးသောဘဝလန်ခီမကြုံနိုင်ဘူးမဖြစ်နိုင်ဘူးလို့ပြထားပါတယ်အဲ့တော့ပညာရေးကံကလည်းတဝက်တစ်မျက်နဲ့စိတ်ပြည့်စရာတွေစိတ်တက်ကြတာတွေဆက်ပြီးတော့စူးစမ်းနေတဲ့စိတ်တွေမရှိတာတွေအဲ့လိုဟာမှုတွေဖြစ်တတ်ပါတယ်အဲ့တော့ဘဝအောင်မြင်ရေးနဲ့ပတ်သက်လို့ရှင်ဒီချိန်မှာဆုံးဖြတ်ချက်တွေလွဲချော်တတ်တယ်ဗျအိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ကိုယ့်ရဲ့အိမ်တော်ဘက်ကိုအထင်မကြီးဘူးလေးလေးဆက်စားလဲကိုယ်စိတ်ထဲမှာမရှိဘူးချစ်ချင်းမြတ်တာတွေလည်းလုံးဝညော့သွားတယ်ကိုပဲအထင်ကြီးတယ်သူ့ကိုအထင်မကြီးဘူးဘာလေးစရာစရာကောင်းလို့လဲဘာအထင်ကြီးစရာကောင်းလို့လဲဆိုပြီးတော့မိမိဘုံရင်မြင့်ပြီးတော့အောက်ခြေလွတ်မိတာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့ဘာပဲဖြစ်ဖြစ်ကိုချစ်လို့ယူထားတဲ့ကိုရဲ့အိမ်တော်ဘက်အပေါ်ကတော့မြတ်တာလေးတော့ငဲ့တင်ပါတယ်လို့အကြံပေးကြပါတယ်အဲ့တော့ကိုလေးစားမှကြံတဲ့သူလေးစားမှဖြစ်ပါတယ်အဲ့တော့ကိုကသူ့ကိုချစ်မှသူကလည်းကိုကိုချစ်မှဖြစ်ပါတယ်အပြန်အလှန်ပါပဲနော်လောကကြီးမှာအဲ့ဒီအတွက်ကြောင့်ဘသူကိုမဆိုးအထင်သေးစွာမဆက်ဆံပါနဲ့မပြောပါနဲ့အထင်မသေးပါနဲ့အဲ့တော့လေးစားသေးသလောက်လေးစားပေးပါလို့အကြံပေးကြပါတယ်ဒီဝါသနာပါလို့ဒီထိုးပဲမိတ်ဆွေတွေကတော့ကိုမကြာခဏထိုင်နေကြနေရာရဲ့အောက်ဘက်မှာကြီးလိုက်ပါကိုရဲ့အောက်ပေါ်တော့အဲ့လိုဟာမျိုးမှာရှာကြည့်ပါအဲ့နေရာမှာမိတ်ဆွေတွေအကျိုးပေးသောကဏ္ဍတစ်စုံတည်းအတွေ့ရပါလိမ့်မယ်ကဲညံတာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရွယ်အနေနဲ့ကတော့ကိုအိမ်မှာရှိသောရေအိုးတို့ရေကန်တို့အဲ့လိုဟာမျိုးတွေကိုလှည့်ချင်းစေးကြောချင်းရေဘူးရေခွက်အဲ့လိုဟာမျိုးတွေကိုလှည့်ပဲစေးကြောမယ်အဲ့လိုလှုပ်လိုက်ချင်းအားဖြင့်အညံ့နေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်လေဗျကျွန်တော်ရဲ့ဖုန်းနံပါတ်ကတော့3992538038ပဲဖြစ်ပါတယ်အခုဆက်လက်ပြီးတော့တနင်္လာသားသမီးများအတွက်တပတ်တာကကြမှာဟောကြားပေးပါဖြစ်ပါတယ်တနင်္လာသားသမီးအားလုံးမင်္ဂလာပါလို့နှုတ်ဆက်ပါတယ်အခုဟောပြောပေးမှာကတော့21ရက်9လ2023မှာ29ရက်9လ2023ထိဖြစ်ပါတယ်ကျွန်တော်ရဲ့ဖုန်းနံပါတ်ကတော့3992538038ပဲဖြစ်ပါတယ်တနင်္လာသားသမီးတွေရဲ့ရင်ထဲမှာမိသားစုလိုက်ဒီတဲ့ကောင်းတဲ့နေရာကိုရွှေ့ပြောင်းဖို့ဒီတိုင်းကိုသွာလာဖို့အဲ့တလို့အကြောင်းအရာတွေအခုရင်ထဲမှာစဉ်းစားတွေးတော့နေပါတယ်မျောလင်တောင်းတရည်မှန်းချက်ကတော့အခုမှရှိတဲ့ပတ်စံကိုမကုံနဲ့တာမကုံအောင်တိုးပွားအောင်ကြီးပွားအောင်အစစအရာအောင်မြင်မှုရအောင်ငါဘယ်လိုလုပ်ရင်ကောင်းမလဲဆိုပြီးတော့ဒါကိုရဲ့ရင်ထဲမှာမျောလင်တောင်းတနေပါတယ်မမျောလင်မဲ့ဘယ်လိုမှမကြုံမလဲဆိုလို့ရှိရင်အယံပင်မဲ့လဲစိတ်ကောလူရောပင်မဲ့နေဒီကာလအတွင်းမှာအဲ့တော့တက်တောင်တက်တာနဲ့ဘဝမှာရက်တည်ခြင်းမဲ့လဲလုံးဝရက်တည်လို့မရဘဲနဲ့ပင်ပန်းကြီးစွာရှေ့ဆက်ရတာမျိုးကြုံတွေ့ရတတ်ပါတယ်စင်ကြီးဆရာပူပင်တော့ကအနေနဲ့ကတော့ဘဝနောင်ရေးအတွက်တွေးရင်နဲ့ကိုယ်မှာစိတ်တက်တွေကြလမ်းတွေပျောက်ပြီးတော့အဆအဆအရာရာစိတ်တက်ကြစရာတွေကြုံတွေ့ရတတ်ပါတယ်အဲ့တော့စိတ်တက်မကြပါနဲ့ကိုယ့်ရဲ့ဆုံးဖြတ်ချက်တွေမှားလို့ဖြစ်တဲ့ကိစ္စပါပဲเนาะကဲငယ်ရွယ်တဲ့တနင်္လာသားသမီးတို့ရဲ့ဘဝမှာဆိုလို့ရှင်တော့
ကိုသွားတင်တာကတနေရာရောက်နေတာကတနေရာကိုဖြစ်ချင်တာကတမျိုးဖြစ်ရတာတမျိုးအဲ့လိုဟာမျိုးတွေအရာစိတ်တဲမကြစရာတွေတုံ့ပြန်ရတတ်တယ်ချစ်ချင်းမြတ်တာနဲ့ပတ်သက်လို့ကတော့အဝေးတနေရာကလူတွေနဲ့ဥစားကလေးဆက်နိုင်ကြောင်းပါတယ်ဗျာအိမ်တော်တဲ့မိတ်ဆွေများအနေနဲ့ကတော့ကိုယ့်ရဲ့အိမ်တော်ဘက်အပေါ်ကိုငြင်းမချမ်းဖြစ်တယ်ဒေါသထွက်တယ်ဝမ်းနေတယ်စိတ်ကြီးကြိုက်တယ်သူ့ကိစ္စတွေအားလုံးကိုကဘွေမျိုးပဲခွင့်လွှတ်တယ်ကိုယ့်ကိစ္စတွေမှန်မှန်ညသူကတင်းတင်းမွှားမွှားလေးရာစပုံကြီးချဲ့ပြီးတော့အပြစ်ပြောဝေဖန်တာမျိုးတွေကြုံတွေ့ရတတ်တယ်အဲ့ဒီအတွက်ကြောင့်စိတ်နာတယ်ဟာငါဘဝမှာနင့်ကိုယူမိတာငါဘာနဲ့မကောက်တန်ခါစင်မှာမောက်တယ်အဲ့တော့ဒီအချိန်မှာဒတိလုလို့ရလို့ဆိုရင်ငါနင့်ကိုတခါတည်းဒတိလုလိုက်ချင်တယ်ဆိုတဲ့ပုံစံမျိုးအဲ့လိုဟာမျိုးတွေဖြစ်ပေါ်ရတတ်တာပေါ့အဲ့တော့ဒတိလည်းမလုပ်ပါနဲ့နော်ခွန်းထုတ်လိုက်ပါတနေ့နေ့တစ်ချိန်ချိန်မှာသူ့ရဲ့စေတနာမြတ်တာတွေအားလုံးနားလည်လာပါလိမ့်မယ်လို့နော်ကဲဒီဝါသနာပါလို့ထီထိုးခြင်းနဲ့တနင်္လာသားသမီးတွေကတော့အဝေးတနေရာကိုသွားမဲ့သူရဲ့အမိနာမကိုအတိတ်ကောက်ချင်းအားဖြင့်ကိုယ့်ရဲ့လက်လာဘအဖြစ်ကနန်းနေပေါ်လာပါလိမ့်မယ်။ကဲညံတာတွေပြေပြောင်းပြီးကောင်းကျိုးချမ်းသာရရှိဖို့ရတရားနေနဲ့ကတော့အဝေးတနေရာသွားမဲ့သူကိုခရီးစိတ်လမ်းစိတ်စားစိတ်လူတိုင်းလူလိုက်ချင်းအားဖြင့်အညံ့တွေအားလုံးပြေပြောင်းပြီးတိတိတသာကံတွေထူးခြားလာပါလိမ့်မယ်လေဗျာ။ဒီတစ်ခါမှာတနင်္လာသားသမီးတို့အင်္ဂါသားသမီးတို့အတွက်အဲ့တော့အင်္ဂါသားမီးများအားလုံးမင်္ဂလာပါကျွန်တော်ရဟောပြောမှုကတော့21ရက်6လ2023မှာ28ရက်6လ2023ဒီဖြစ်ပါတယ်ကျွန်တော်ရဖုန်းနံပါတ်ကတော့3992538358ပဲဖြစ်ပါတယ်ဖုန်းနံပါတ်လို့မေးနေကြတယ်တမေးတယ်မေးတယ်သူတွေအတွက်ကိုတစ်ခါတည်းပြောပြတာဖြစ်ပါတယ်ရှည်တာမဟုတ်ပါဘူးเนาะကဲအင်္ဂါသားမီးများဒီချိန်မှာငွေကြီးဥစ္စာပစ္စည်းနဲ့ပတ်သက်ပြီးအလဟတာမကုံအောင်ချို့ချမ်းမဲ့ချွေးတာမဲ့စူဆောင်းမဲ့ဒီတခါတော့မကုံသင့်တာမကုံအောင်ငါတက်တနနာလုံမယ်ဆိုတော့အတွေ့တွေအခုရင်ထဲမှာစဉ်းစားတွေးတော့နေပါတယ်မျောလဲတောင်းတရည်မှန်းချက်ကတော့ကိုယ့်ရဲ့မိတ်ဆွေပေါင်းသင်းအကြံဉာဏ်ပေးတဲ့အတိုင်းဆွေမျိုးလည်းမကင်းဘူးအဲ့ဒီလူမျိုးတွေရဲ့အကူညီမဆာမှုအကြံဉာဏ်ပေးမှုအတိုင်းရှေ့ဆက်ခြင်းနဲ့ဆန္ဒတွေတော့ကိုယ့်ရဲ့ရင်ထဲမှာဖြစ်ပေါ်နေပါတယ်အင်္ဂါသားမီးများမမျောလင်ပဲဘယ်လိုမှမကြုံလဲဆိုလို့ရှိရင်တော့လောကလည်းမှာပျော်ရွှင်စရာတွေဂျုံတွေးရမယ်ပြောရွှင်သောခရီးတွေကောင်းသောခရီးတွေရဝေးမြေချနိုင်ငံရချအဲ့လိုဟာမျိုးနဲ့ပတ်သက်ပြီးအဆက်အသွယ်ကောင်းတဲ့င်းကောင်းတွေရရှိပြီးတော့လောကလည်းမှာပူပင်သောကကင်းဝေးစွာနဲ့ဖြတ်တန်းပါလိမ့်မယ်တဲ့ဗျာစိတ်ညစ်စရာအနေနဲ့ကတော့သွားရည်လာရည်နဲ့ပတ်သက်ပြီးစိတ်ညစ်ရတဲ့တဦးနဲ့တဦးဒေါသတန်ရန်လိုတန်တွေကြောင့်စိတ်ညစ်ရတာမျိုးတွေကြုံတွေ့ရတတ်တယ်ခန္ဓာကိုယ်ဘယ်ဘက်ချမ်းမပြောပလောက်တဲ့ယောဂဝေဒနာတွေကြောင့်စိတ်ညစ်ရတာမျိုးကြုံတွေ့ရတတ်ပါတယ်ငယ်ရွယ်တဲ့အင်္ဂါသားသမီးတို့ရဲ့ကန်ဆာတာမှာဆိုလို့ရှင်တော့ကိုယ့်ရဲ့အုတ်ထင်းသူကြီးခဲ့တဲ့သူစသည်အပြင်အဲ့လိုဟာမျိုးတွေရဲ့ဆရာကြီးလုံမှုကြောင့်ပြဿနာရှာမှုကြောင့်ကိုယ်မှာစိတ်ညစ်ပူပန်မှုတွေဖြစ်ရတတ်ပါတယ်အဲ့တော့ပညာရေးနဲ့ပတ်သက်လို့ကတော့အဲ့ဒီသူတို့ပြောတဲ့အတိုင်းဆက်ပြီးတော့နားထောင်မယ်အဲ့ဒီအတိုင်းပဲလုပ်မယ်ဆိုရင်တော့အားလုံးအဆင်ပြေသွားပါလိမ့်မယ်ကိုယ်သဘောနဲ့ကိုယ်လုပ်မယ်ဆိုလို့ရှင်တော့အမားယွင်းနေကြုံတွေ့ရတတ်ပါတယ်ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးအသက်အရွယ်ကွာခြားတဲ့သူတွေနဲ့ပူဇာစုံတဲ့အကြောင်းပါလေဗျာကဲအိမ်တော်တဲ့အင်္ဂါသားမီးများအဖို့ကတော့အိမ်တော်ကြီးနဲ့ပတ်သက်ပြီးညတိုင်းစကားများမယ်ညတိုင်းညံဖြစ်မယ်ညဘက်ရောက်မှအကြောင်းနေတတ်တယ်အဲ့တော့ညဘက်ရောက်ပြီဆိုလို့ရှိရင်တော့ဘလို့တွေစိတ်ညစ်စရာကောင်းမှန်းမသိတဲ့အဖြစ်မျိုးတွေကြုံတွေ့ရတတ်တယ်ပျော်ရွှင်စရာတစ်စက်မှမရှိဘဲနဲ့စိတ်ညစ်စရာတွေပဲဖြစ်နေတတ်တယ်ဒါကအိမ်တော်တွေများဖို့အင်္ဂါသားမီးအိမ်တော်တွေများဖို့ပေါ့နော်ကဲအဲ့တော့ညဘက်ရောက်ပြီဆိုလို့ရှိရင်မရောက်ခင်နဲ့အကျိုးပြောတာဟေးအေးရအေးကြောင့်နေမယ်နော်နင်းလဲငါ့ကိုပြဿနာမရှာနဲ့ငါလဲနင့်ကိုပြဿနာမရှာဘူးအဲ့တော့ငါပဲလှဲ့ခြင်းမှလည်းမလှဲ့ခြင်းတွေရတယ်အဲ့တော့ငါလည်းနင့်ကိုမမုံနေလဲငါ့ကိုမမုံနဲ့ဆိုပြီးအဲ့ဒီတိုင်းပြောပြီးတော့အိတ်လိုက်တော့နော်အိတ်ရဝဲတော့အဲ့ဒါဆိုတော့အဆင်ပြေပဲအဲ့ဒါလို့ပြောရင်လည်းမရဘူးတစ်ဖက်လူကဘာလဲနင်းကငါ့ကိုရွဲ့တာလားအခုတော့ဒီစကားမျိုးတွေပြောဖို့ပြီပေါ့ဟလာတော့ကဘာလဲနောက်တစ်ယောက်တွေ့လို့လားဘာလဲနင်းကဘာလဲနင်းငယ်ချင်းဟောင်းသတိရနေလို့လားအဲ့ဒါလို့ဟာကိုပြဿနာရှာတတ်တယ်နော်အဲ့တော့ပြဿနာရှာခြင်းနဲ့သူရဲ့စိတ်မှာဘာဖြစ်လဲဘာလို့လို့ပြဿနာရှာမှလဲသူရဲ့ရင်ထဲမှာချစ်ချင်းမြတ်တာမှမရှိတာပြဿနာရှာခြင်းနဲ့စိတ်တွေပဲရှိနေတာဟုတ်နော်အဲ့တော့အင်္ဂါသားသမီးများထီဝါဒနာပါလို့ထီထိုးကျင်တယ်ဆိုလို့ရှင်တော့ပြဿနာတစုံတရာတက်တဲ့သူရဲ့အမှုအခင်းအဲ့ဒီရပုံမှန်နံပါတ်ကလေးကိုအတိတ်ကောက်ချင်းအားဖြင့်ကို့အတွက်အကျိုးပေးသောကဏ္ဍဖြစ်သွားပါလိမ့်မယ်သူ့အတွက်ကတော့ဒုက္ခပေါ့ကို့အတွက်ကတော့ဒုက္ခပေါ့ဗျာအဲ့လိုဟာမျိုးရှိပါတယ်ကဲထီဝါဒနာပါလို့ထီထိုးကျင်တဲ့မိတ်ဆွေတွေကတော့အမှုပြဿနာဖြစ်တဲ့လူတွေရဲ့ပုံမှန်တွေနံပါတ်တွေကိုအဲ့ဒါတွေကိုအတိတ်ကောက်လို့ရှင်တော့ကို့အတွက်ကံအကျိုးပေးသောကဏ္ဍဖြစ်သွားပါလိမ့်မယ်ကဲညံ့တာတွေပြေပြောပြီးကောင်းကျိုးချမ်းသာရရှိဖို့အချင်းကြနေသောတရဝလောင်ထားသောတရဝအဲ့လိုဟာမျိုးကိုလွတ်ပါအဲ့ဒါမှမရလို့ဆိုရင်ငါသက်စီလွတ်ပေးပါအဲ့လိုလှုပ်လိုက်ခြင်းအပြင်အညံ့တွေအားလုံးပြေပြောက်ပြီးတိတိတသာကံတွေထူးခြားကောင်းမွန်သွားပါလိမ့်မယ်လေဗျအခုဆက်လက်ပြီးတော့ဗုဒ္ဓဘုရားသားသမီးများအတွက်
ဗုဒ္ဓဘုရားသမီးအတွက်ဒီတစ်ပတ်မှာဆိုလို့ရှိရင်တော့21ရက်6လ2023မှာ29ရက်6လ2023ထိဖြစ်ပါတယ်ကျွန်တော်ရဲ့ဖုန်းနံပါတ်ကတော့39295380358ပဲဖြစ်ပါတယ်ဗုဒ္ဓဘုရားသမီးတွေရဲ့ယင်းထဲမှာဘဝနောင်ရေးအတွက်ကြီးပွားအောင်ချမ်းသာအောင်တိုးတက်အောင်အောင်မြင်အောင်ငါဘယ်ရနိုင်မလို့စရင်ကောင်းမလဲဆိုပြီးတော့အခုယင်းထဲမှာစဉ်းစားတွေးတောနေပါတယ်မျောလဲတောင်းတရည်မှန်းချက်ကတော့ဗုဒ္ဓဘုရားသမီးတွေမှာပတ်စံဝင်ငွေနဲ့ပတ်သက်ပြီးဝင်ငွေကောင်းတွေရဖို့ငွေကြေးနဲ့ပတ်သက်ပြီးများများဆဆဝင်ဖို့အဲ့လိုဟာမျိုးတွေကိုဒါကိုရဲ့ယင်းထဲမှာမျောလင်တောင်းတနေပါတယ်မမျောလင်မဲ့ဘလို့အမှုကြုံမလဲဆိုလို့ရှင်တော့ငယ်စဉ်တောင်းကြီးကလေးဘွားကတန်ရောစဉ်ဖြစ်ရတဲ့သူတွေနဲ့ပြန်လဲဆုံတွေ့ရတာတတိယဇာအကြောင်းတွေဖန်လာတာအဲ့လိုဟာမျိုးတွေကြုံတွေ့ရတတ်ပါတယ်ဘာလီလာမေးတာဖျောင်းနိုင်တုံးနိုင်ဇောက်တို့ထုံးနိုင်ရတဲ့အဲ့မှာကြည့်ပေါ့သေချာဝင်လို့ပေါ့ကဲစိတ်ညစ်စရာအနေနဲ့ကတော့မမျောလင်တဲ့ဇာနဲ့ရုပ်တရက်ဝင်ဝေကောင်းတွေရရှိဖို့အခွင့်အရေးကောင်းတွေရရှိဖို့အဲ့ဒီအတွက်ကြောင့်ကိုယ်မှာစိတ်ညစ်နေရတတ်တယ်ချိုးကြံချွေတာစူတောင်းပြီးတော့မကုံသိတာမကုံအောင်လုပ်ဖို့အတွက်ကြောင့်လည်းစိတ်ညစ်နေရတတ်ပါတယ်ငယ်ရွယ်တဲ့သူများဖို့ကတော့ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးကြားလူနောက်ဆက်ကြောင့်စိတ်ညစ်ရတာမျိုးကြုံတွေ့ရတတ်တယ်လက်ရှိနေရာမှာနေခြင်းနဲ့စိတ်လုံးဝမရှိတဲ့အတွက်ကြောင့်စိတ်ညစ်ရတတ်တယ်ပညာရေးနဲ့ပတ်သက်ပြီးလှုပ်ချင်တာကတော့တထေးကြီးနော်ကောင်းဆောင်ကောင်းကြီးလှုပ်နေတာတော့ငပြင်းငတူငအအဲ့ပုံစံကိုဖြစ်နေတတ်တယ်အဲ့တော့ကိုကကောင်းဆောင်ကောင်းဖြစ်ခြင်းကောင်းဆောင်ကောင်းတဲ့တူအောင်နေရမယ်တထေးကြီးဖြစ်ခြင်းရင်ပတ်စံစုရမယ်အလုပ်ကိုကြိုးစားရမယ်အောင်မြင်ခြင်းဝိရိယအားဆိုင်ရမယ်အဲ့ဒါလေးတော့ကိုယ်စိတ်ကိုယ်ကိုဆုံးပါပေါ့ပြန်တွေးပေါ့နော်ကဲအိမ်တော်တဲ့မိတ်ဆွေများအနေနဲ့ကတော့ယောက်ျားနောက်ဆက်မိန်းမနောက်ဆက်ကြုံတွေ့ရတတ်တယ်ငွေကြေးကိစ္စအတွက်ကြောင့်လည်းစိတ်ညစ်ရတာမျိုးကြုံတွေ့ရတတ်ပါတယ်ကိုယ်အိမ်ကိုရောက်လာတော့သူများအတွက်ကြောင့်လည်းစိတ်တော့ကရောက်เสียစိတ်ညစ်เสียရဖြစ်တတ်ပါတယ်အဲ့တော့မကြာခင်မှာနောက်ထပ်9ရက်တွင်းမှာအားလုံးတတရရဖြစ်သွားပါလိမ့်မယ်ကောင်းမွန်သွားပါလိမ့်မယ်လက်လာပါလိမ့်တိုးတက်ကောင်းမွန်သွားပါလိမ့်မယ်တဲ့ဗျာဒီဝါသနာပါလို့ထီထိုးကျင်တဲ့ဗုဒ္ဓဘုရားသမီးတွေကတော့အင်ကြီးကြီးတွေထားနေတာပါအင်ကြီးလှမ်းနေတာပါရှာကြည့်ပါအဲ့ဒီနေရာမှာမိတ်ဆွေတို့အချိုးပေးတော့ကနန်းတစုံတရာတွေ့ရပါလိမ့်မယ်ကဲညံတာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရတရားအနေနဲ့ကတော့ကိုယ်တငယ်ချင်းမိတ်ဆွေအပေါင်းအသင်းများကိုစားစရာတွေလူတန်းမဲ့ကျွေးမွေးမဲ့အဲ့ဒါလိုလှုပ်လိုက်ခြင်းအားဖြင့်အညံ့တွေအားလုံးပြပြကောင်းမွန်သွားပါလိမ့်မယ်တဲ့ဗျာဘာပဲလူလူဘာပဲကြည့်ကြည့်ရပါလေနော်ကျေဇာတာပိသာသမီများအတွက်ဇာတာပိသာသမီများဒီတစ်ပတ်ကတော့21ရက်6လ2023မှာ29ရက်6လ2023ဒီပဲဖြစ်ပါတယ်ကျွန်တော်ရဲ့ဖုန်းနံပါတ်ကတော့39295380358ပဲဖြစ်ပါတယ်ဗျကျေဇာတာပိသာသမီတွေရဲ့ယင်းထဲမှာမိတ်ဆွေပေါင်းသင်းကြားမှာဂုံမငယ်အောင်ကိုယ့်ဘဝကိုတိုးတက်အောင်အောင်မြင်အောင်မျက်နှာမငယ်ရအောင်ငါအချိန်ချင်းကြိုးစားမယ်လုပ်မယ်မဖြစ်ဖြစ်အောင်လုပ်မယ်ဆိုတော့အတွေ့တွေအခုယင်းထဲမှာစဉ်းစားတွေးတော့နေပါတယ်မျောလင်တောင်းတရည်မှန်းချက်ကတော့မျက်နှာပွင့်လန်းအောင်လူကြည့်လူကင်ပေါ်များအောင်ထက်နိုင်တက်နိုင်တမျှကိုကိုကိုထိမ့်မယ်မချစ်စရာကောင်းအောင်နေမယ်အဲ့တော့စမ်းပွင့်အောင်လုပ်မယ်ငါ့ကိုတွေးလိုက်တာနဲ့လူတိုင်းလူတိုင်းငေးသွားအောင်လှုပ်ချင်တဲ့ဆန္ဒတွေအဲ့ဒါလို့ဟာမျိုးတွေဒါကိုရဲ့ရင်ထဲမှာမျောလင်တောင်းတာနေပါလေငေးကျင်တော့မပြောတော့ဘူးเนาะကဲအဲ့တော့စိတ်ကောင်းနှလုံးကောင်းထားပါအဲ့ဒါဆိုလူကြည့်လူကင်ပေါ်များပါလိမ့်မယ်တလိမ့်ဆန်လေးတွေအစားစောက်ကန်တာတို့ပိတ်ရိုက်တာတို့သူတို့ညင်ပိုင်းနှိမ့်ဆက်တာတော့မလုံနဲ့အဲ့ဒီကနေစလိုက်အဲ့ဒါဆိုလို့ရှိရင်လူတွေအပေါ်လဲအိုက်တိုင်းပဲဆက်ဆက်ငါသူ့ဘောသူ့ဘောရုပ်မာလိုက်မယ်ကောက်ကြည့်လိုက်မယ်အဲ့တော့ငါတိန်လိုက်ရင်တော့သူခံစားသွားမှာပဲငါတို့လိုက်ရင်တော့သူဘဝပြတ်သွားမှာပဲအဲ့လိုမျိုးစိတ်ဓာတ်တွေမထားပါနဲ့ကိုချင်းစာစိတ်ကလေးနဲ့တွေးလိုက်ပါဩသူလဲသူ့ကဲကဲရှိလို့ဒီလိုမျိုးပေါ့နော်အဲ့တော့ခွင့်လွှတ်လိုက်ပါအစစရလိမ်မှန်းတည်လဲမတိကြအောင်ဆောင်ပြီးတော့နေလိုက်ပါအဲ့ဒါဆိုရင်အားလုံးအဆင်ပြေသွားပါလိမ့်မယ်နော်ကဲမမျောလင်မဲ့ဘလို့ဟာမို့ကြုံမလဲဆိုလို့ရှင်တော့အစစရညံအလေးနေပွင့်သွားမယ်စိတ်တွေတည်ငြိမ်သွားမယ်အစစရကိုကိုကိုချီညိုလေးစားတဲ့သူတယောက်ဖြစ်သွားပါလိမ့်မယ်လေဗျာဘေးပတ်ဝန်းကျင်ရတော့မဟုတ်ဘူးနော်ကိုကိုကိုချီညိုလေးစားတဲ့သူတယောက်အော်ငါရဲ့အချင်းဒီလားတဲကောင်းပါလားငါမလုပ်တင်တော့ငါမလုပ်ဘူးငါသူများဒုက္ခရောက်ငါမလုပ်ပါလားငါမိသားစုပေါ်ငါဖြူစင်ပါလားငါကြည့်ကိုမောင်နှမပေါ်ငါတိတက်တဲ့သူတယောက်ဖြစ်ပါလားဆိုကိုကိုကိုအဲ့လိုမျိုးလေးစားအားကြတဲ့သူတယောက်ဖြစ်သွားပါလိမ့်မယ်လေဗျာအဲ့ဒီအတွက်ကလည်းမကြခင်မှာတဦးတကလှုပ်ယူကြအောင်လိုပါဘူးကြာတာပြေးသားသမီးတွေအစစအရာကံကောင်းပြီးအောင်မြင်မှုရရှိသွားပါလိမ့်မယ်လေဗျာစိတ်ညစ်စရာအနေနဲ့ကတော့လုပ်ငန်းတစ်ခုဝင်ဝင်တစ်ခုနဲ့ဘဝမှာရက်တည်ခြင်းနဲ့ကိစ္စတွေကြောင့်စိတ်ညစ်ရတာလို့ကြုံတွေ့ရတတ်တယ်ကိစ္စနှစ်ခုကြောင့်လည်းကိုကြီးစရာနှစ်ခုကြောင့်လည်းစိတ်ညစ်ရတာလို့ကြုံတွေ့ရတတ်ပါတယ်ငယ်ရွယ်တဲ့ကြာတာပြေးသားသမီးတွေကန်စတာမှာဆိုလို့ရှင်တော့ကိုချစ်ရတဲ့သူတွေကိုကြကြနာနာပံ့ပိုးခြင်းတာကူညီခြင်းတာထောက်ပံ့ခြင်းတာကိုမစားရရင်နေပါစေအငတ်ခံပြီးတော့သူတို့ဝမ်းဝဖို့အတွက်သူတို့လှဖို့အတွက်သူတို့ဘဝမှာကဲကဲဒီအားလုံးပြည်လည်နိုင်ဖို့အတွက်ကိုကို့မှာအတက်နိုင်ဆုံးကူညီပေးခြင်းနဲ့စိတ်ဆန္ဒတွေရင်ထဲမှာဖြစ်ပေါ်နေရတတ်တယ်။ဒါကတော့ငယ်ရွယ်တဲ့သူများဖို့เนาะချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးသူချစ်တာတွေမချစ်တာတွေမသိဘူးကို့ဘက်ကတစ်ဖက်သက်ချစ်နေရရင်ကိုပဲမေတ္တာထားနေရရင်ကိုပဲလွမ်းနေရရင်ကိုပဲသတိရနေရရင်ကိုပဲကျင့်တတ်နေတဲ့ကြာသာပေးသားမိများဖြစ်ပါလေ။ကဲဒါကငယ်ငယ်ရွယ်ရွယ်နဲ့အဲ့တော့
တထေးကြီးလည်းဖြစ်ခြင်းနဲ့ကိုယ့်ရဲ့မေတ္တာစင်မေတ္တာမန်တွေလည်းပေါ်ထုတ်ပြခြင်းနဲ့အဲ့တော့ဒီချိန်မှာလမ်းနှစ်ပွဲဖြစ်နေတတ်ပါတယ်အိမ်တော်သင်မိတ်ဆွေများအနေနဲ့ကတော့စီးစရာရင်ရထားကောင်းတွေရရှိပိုင်ဆိုင်ပြီးပျော်ရွှင်စရာဘဝတွေပိုင်ဆိုင်ရပါလိမ့်မယ်အဲ့တော့ကိုယ့်ရဲ့အောင်မြင်မှုကဘာမှမဟုတ်ဘူးကိုယ့်ရဲ့အိမ်တော်ဘက်ကအောင်မြင်မှုကကြီးကြီးမားမားရရှိပါလိမ့်မယ်တဲ့ဗျကဲအိမ်တော်ရေးတွေနဲ့ပတ်သက်ပြီးလို့ရှင်နဲ့တာရမယ်တတရာရာခရီးတွေလည်းဖြစ်ပါလိမ့်မယ်တဲ့ဗျကဲဒီဝါသနာပါလို့ထီတို့ခြင်းနဲ့မိတ်ဆွေတွေကတော့ကလေးလေးတွေရဲ့ကိုယ့်ရဲ့ကိုချစ်ရတဲ့သူတွေရဲ့မွေးရကလေးတွေအဲ့တော့သူတို့ရဲ့နာမည်လေးတွေစသည်အပြင်သူတို့မှာပဲရှိတယ်အဲ့ကနန်းတွေရပါတော့အဲ့ဒါတွေကိုညံရှိသလိုတိတ်ောက်လိုက်ပါကဲညံတာတွေပြပါပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့ကိုအမြဲတမ်းထိုင်နေတဲ့နေရာနာကိုပတ်ဝန်းကျင်ကိုတန့်ရှင်းလုပ်လိုက်ပါအဲ့လိုလုပ်လိုက်ခြင်းအပြင်အညံ့တွေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်လေဗျာကဲတောက်ကြသားသမီးအားလုံးမင်္ဂလာပါဒီတစ်ပတ်တောက်ကြသားသမီးတွေအတွက်များကတော့21ရက်6လ2023မှာ28ရက်6လ2023ဒီပဲဖြစ်ပါတယ်ကျွန်တော်ရဲ့ဖုန်းနံပါတ်ကတော့39995380358ပဲဖြစ်ပါတယ်တောက်ကြသားသမီးများအနေနဲ့မိသားစုလိုက်ဒုက္ခရောက်တဲ့ကိစ္စအဆင်မပြေတဲ့ကိစ္စစိတ်ဆင်းရဲစရာကြုံတဲ့ကိစ္စအပူပေါ်အပူဆင်းတဲ့ကိစ္စကောင်းမှုကောင်းချုပ်စိတ်ညစ်စရာကြုံတဲ့ကိစ္စတွေကိုငါဘယ်လိုလုပ်ရင်ကောင်းမလဲဆိုပြီးတော့အခုရင်ထဲမှာတွေးတော်နေပါတယ်မျောလင်းတောင်းတရည်မှန်းချက်ကတော့တောက်ကြသားသမီးတွေအဝေးတနေရာနဲ့ပတ်သက်ပြီးမင်္ဂလာကိစ္စဝမ်းသာစရာကိစ္စတွေဖြစ်အောင်ကုညီဖို့ပံ့ပိုးဖို့ကိုကို၌လုပ်ဖို့ကင်ဖို့တွေကိုအခုရင်ထဲမှာမျောလင်းတောင်းတနေပါတယ်ကဲမမျောလင်းမဲ့ဘလွာမှုကြုံမလဲမိသားစုလိုက်တာယာချမ်းပြေပဲပျော်ရွှင်စရာကောင်းသောမိသားစုဖြစ်မယ်စောစောကပူပင်တော့ကစိတ်ညစ်စရာတွေအားလုံးပြေပြောက်ပြီးထူးထူးဆန်းဆန်းကိုမြဲမြံဆန်းဆန်းတိုးတက်ကြီးပွားစိတ်ချမ်းသာစရာတွေကြုံပြရပါလိမ့်မယ်လေဗျစိတ်ညစ်စရာအနေနဲ့ဘာတွေရှိသေးလဲဆိုလို့ရှင်တော့ခုဘဝမှာလုတ်တင်လုတ်လိုက်တာကိုကြာကြာနာနာလုတ်ဖို့ဆွဲရှိရှိရှေ့ဆက်ဖို့အဲ့တော့သုံးနာဖြစ်ပြီးတော့ဖြုံးနာမဖြစ်အောင်လုတ်ဖို့အတွက်ကိုပဲဒါခုရဲ့ရင်ထဲမှာစိတ်ညစ်နေရတတ်တယ်ကိုကဘလောက်ပဲကြာကြာနာနာလုတ်လို့ကိုနဲ့အတူနေတဲ့လူတွေကကြိုးကြောင်လုတ်ရင်တော့ဒါအဆင်မပြေသေးဘူးအဲ့တော့ဘလို့ပဲဖြစ်ဖြစ်ကြာကြာနာနာတိုင်ပင်ပါဆွေးနွေးပါအလုတ်လုတ်ပါလို့အကြံပေးနေပါတယ်ဗျကဲငယ်ရွယ်တဲ့တောက်ကြသားမီးတွေကန်ဆာတာမှာဆိုလို့ရှင်တော့ရည်ရွယ်ချက်ရည်မှန်းချက်တွေရင်းညာတင်းဆောင်လွဲချော်တဲ့အဖြစ်တွေနဲ့ကြုံတွေ့ရတတ်တယ်ချစ်ချင်းမြတ်တာမှလည်းလွဲချော်တာတွေကြုံပဲပညာရေးနဲ့ပတ်သက်လို့ရှင်နဲ့ခုမျောလင်းတဲ့အတိုင်းမဖြစ်ပဲနဲ့စိတ်ညစ်စရာတွေစိတ်တက်ကြစရာတွေကြုံပြရတတ်ပါတယ်အဲ့တော့တောက်ကြသားသမီးအိမ်တော်ရှင်များဘုရားတော့ဘဝနောင်ရေးအတွက်ခက်ခဲခက်ခဲဖြတ်တန်းရမယ့်အကြောင်းတွေပေါ်လာတတ်တယ်အိမ်တော်ရှင်များအဲ့တော့တဦးနဲ့တဦးပြည်ပြည်လဲလဲကောင်းကောင်းမွန်မွန်ဆက်ဆံပြီးတော့ညှိညှိနှိုင်းနှိုင်းနဲ့ရှေ့ဆက်မယ်ဆိုရင်အားလုံးအဆင်ပြေသွားပါလိမ့်မယ်စကားပြောတဲ့အခါမှာတဦးနဲ့တဦးဒေါသတန်ရန်လိုတန်တွေဖြစ်ပေါ်လာတတ်ပါတယ်ဗျာကဲဒီဝတ္တနာပါလို့ဒီလိုခြင်းနဲ့တောက်ကြသားသမီးတွေကတော့ကိုကိုမိမိကိုရရဆက်ဆက်မုန်းနေပြောခဲ့တော့မြစ်တာပြက်ခဲ့တော့ကိုရဲ့မြစ်တာကိုနားမလဲတော့ကိုကိုအသေးတွေကွဲအောင်လွမ်းအောင်ဆွေးအောင်ပူအောင်ငိုအောင်အဲ့လိုဟာမျိုးလှုပ်ခဲ့တဲ့သူတွေရဲ့အနိဒာမကိုအတိတ်ကောက်ခြင်းအပြင်ကိုအတွက်အချိုးပေးသောကဏ္ဍတစုံတရာဖြစ်သွားပါလိမ့်မယ်နော်အရင်တုန်းကတော့ကိုအတွက်သူကဘယ်လိုခေါ်မလဲမဟာယန္တူကြီးပေါ့ဗျာအဲ့လိုဒီတစ်ခါမှာတော့ကိုအတွက်သူက lucky ဖြစ်သွားပြီနော်ကဲအဲ့ဒီကိုကိုအမုံကြီးမုံခဲ့တော့ကိုကိုရက်ဆက်ခဲ့တော့သူ့ရဲ့အနိနာမကိုအတိတ်ကောက်ချင်းအပြင်ကိုအတွက်အကျိုးပေးသောကဏ္ဍတစုံတရာဖြစ်သွားပါလိမ့်မယ်ဗျာပူဇံတယ်ဗျာကဲညံတာလေးပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရေရရာနေနဲ့ကတော့အသက်ကြီးကြီးပိန်ပိန်အဲ့လိုလူမျိုးကိုဘာလှူရမလဲဆိုလို့ရှင်ရင်အဝိအထက်မိုးကအနှွေးတဲ့စသည်အပြင်အဲ့လိုဟာမျိုးခန္ဓာကိုယ်ကတခုခုတင်လို့ရမယ်ဟာလေးလှူပေးလိုက်အဲ့ဒါလေသူ့ရဲ့ခန္ဓာကိုယ်နဲ့ထိလိုက်တာနဲ့အားလုံးအဆင်ပြေသွားပါပြီ။အဲ့တိုင်းလှုပ်လိုက်ပါ။အညံ့တွေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်တဲ့ဗျ။ကဲတမားတော့ဒါကတော့တောက်ကြသားမိတွေပြီးသွားပြီ။စနေသားမိအားလုံးပြန်ဆက်ကြမယ်နော်။ကဲစနေသားမိတွေမမျော်လင့်မဲ့ဘယ်လိုဟာမှုကြုံမလဲဆိုလို့ရှင်တော့အကြက်တဲအခက်ခဲနှစ်ခုနဲ့ရင်ဆိုင်ရတတ်တယ်။ငါဘလို့ဆုံးဖြတ်ရင်ကောင်းမလဲဘလို့လှုပ်ရင်ကောင်းမလဲဆိုဘလို့မှမတွေးတတ်တဲ့အဖြစ်မျိုးတွေကြုံပြရတတ်တယ်။အဲ့တော့ငြင်းငြင်းလေးနေလိုက်ပါ။စိတ်လဲလျှော့မယ်လူလဲလျှော့မယ်။အဲ့တော့ဘခုံးကြောတွေလျှော့လိုက်မယ်ကောင်းကြောတွေလျှော့လိုက်မယ်ကိုလုံးကြောတွေအကုန်လုံးစိတ်နဲ့လျှော့လိုက်မယ်လျှော့လိုက်ပြီးလည်းပြီးအခုငါ့မှာကြုံတွေ့နေရခက်ခဲတွေအားလုံးငါခန္ဓာကိုယ်ကနေပြီးငါစိတ်ကနေယူပြစ်တယ်လို့အားလုံးပျောက်ကင်းပြီးတော့ညံလေးနေပွင့်သွားပါစေပျော်ရွှင်ရမယ်တကားကြီးပွင့်ပါစေအဲ့ဒါလိုမျိုးလုပ်မယ်နော်ဒါစိတ်ညစ်ရမယ်တကားကြီးပိတ်ပြီးတော့ပျော်ရွှင်ရမယ်တကားကြီးပွင့်ပါစေငါအဲ့ဒီတကားကြီးခောက်နေပြီတောက်တောက်တောက်အဲ့ဒီတကားကြီးပျော်ရွှင်စရာတကားကြီးပွင့်သွားပြီအဲ့ဒါမျိုးလုပ်ကြည့်လိုက်အဲ့ဒါဆိုလို့ရှိရင်စတိသားသမီးတွေအားလုံးညံလေးပွင့်ပြီးကံကောင်းသွားပါလိမ့်မယ်အခုကြုံတွေ့နေရတဲ့ခက်ခဲအားလုံးပြေပြောက်သွားပါလိမ့်မယ်အဲ့တော့ကိုယ်စိတ်ကိုယ်ကိုအမိန်ပေးရတယ်เนาะကိုယ်စိတ်ကိုယ်ကိုအမိန်ပေးရတယ်ငါဒီကားကိုဝယ်ဝယ်နိုင်ရလိမ့်မယ်
ငါအဲ့ဒီကားကြီးကိုဝယ်နိုင်ဖို့ငါမှပတ်စံတွေဝင်လာပြီလုပ်ငန်းကိန်းကနေကောင်းလာပြီအဲ့ဒါကိုတွေးရငါဒီဆိုင်ကယ်ကြီးကိုလိုချင်တယ်အဲ့ဆိုင်ကယ်ကြီးကိုဝယ်နိုင်ဖို့ငါမှပတ်စံတွေရလာပြီအဲ့ဒီဆိုင်ကယ်ရှိတဲ့နေရာငါသွားပြီအဲ့ဒီဆိုင်ကယ်ပေါ်ငါတက်ပြီတော့ကိုလှည့်လိုက်ပြီ CEO ဘလို့ဖြည့်ပြီတောက်ကိုဘလို့ဖြုတ်လိုက်ပြီအဲ့လိုမျိုးပေါ်ကိုလိုချင်တဲ့ဥစ္စာကိုအဲ့လိုတွေးရတယ်မှန်ကိုချစ်သူနဲ့ကိုအဆင်ပြေတယ်တွေးပေါ်ငါချစ်သူနာကိုငါသွားပြီငါချစ်သူလက်ကလေးကိုကြိုင်လိုက်ပြီအဲအဲ့တော့ငါတို့ပျော်ရွှင်စရာကောင်းတဲ့နေရာလေးကိုငါသွားပြီပေးနာမှာရေပင်းလည်းရှိတယ်၊ကွင်းပင်းလည်းရှိတယ်။အဲ့ဒီနေရာမှာငါချစ်သူလက်ကိုငါဆွဲပြီးတော့ရင်ကော့ခါမတ်ပြီးတော့အပါပါအဲ့လိုမျိုးတွေးပေါ်ဗျာ။မရဘူးလားရတာပေါ့။အဲ့တော့အဓိကစိတ်ဓာတ်အဓိကကိုယ်စိတ်ကလှုပ်ချင်တဲ့ဆန္ဒဖြစ်လို့ရှိရင်အားလုံးရတယ်မှတ်ထားနော်။ကိုတွေးကိုစင်းရတယ်ဆိုတော့ငါကြော်စင်ဟဲ့ငါမကြခင်မှာချမ်းသာပြီးအောင်မြင်ပြီ။ပတ်စံတွေအများကြီးရပြီ။ငါဒီပေါ်မှာဒီခုံထဲမှာငါပေးတင်ဟောတဲ့ခုံထဲမှာပတ်စံတွေအများကြီးထည့်ပြီးငါလိုတလောက်ထုတ်ပြီးသုံးနိုင်ပြီ။အဲ့ဒါမျိုးတွေးနော်ငါမျိုးတွေငါပေးနိုင်ပြီငါတကယ်ချင်းတွေကျွေးနိုင်ပြီအဲ့ဒါလိုမျိုးမကြခုခုကိုတွေးပြီအဲ့ဒါဆိုလို့ရှင်မိတ်ဆွေတို့အတွက်အဲ့ဒါကြီးပွားချမ်းသာခြင်းလမ်းစာပါပဲနော်ဒါလုံပုံလုံးလေးကိုပြောပြတာကဲစိတ်ညစ်စရာနေတဲ့စနေသားသမီးတွေကဟာဆရာခိုင်းတဲ့အတိုင်းလုပ်မယ်ခုမိတ်ဆွေပေါင်းတဲ့အကြံဉာဏ်ပေးတဲ့အတိုင်းလုပ်မယ်အဲ့တော့ဖြစ်မှာဖြစ်ပါမလားဟုတ်မှာဟုတ်ပါမလားမယုံတဲ့ဝက်ယုံတဲ့ဝက်နဲ့အဲ့အတွက်ကြောင့်စိတ်ညစ်နေရတဲ့ယုံစရာရှိရင်ပြည့်ပြည့်ဝဝယုံပလိုက်မယုံရင်အစတွေကဘာမှမလုံးနဲ့နော်အဲ့တော့မဖြစ်မလာရင်အပြစ်ပြောမယ်ဆိုတဲ့ပြဿနာရှာမယ်ဆိုတဲ့စိတ်အဲ့လိုမျိုးအောက်တန်းကြတဲ့စိတ်ကမစင်စားဘူးအေးရတာမရတာငါကတရားပဲငါလောက်ရမှာငါတောင်းဝင်ပဲဆိုတဲ့စိတ်အဲ့တလိုမျိုးထားနော်ပေးတာမပေးတာသူ့အလုပ်ပြောရမှာကိုယ့်အလုပ်တောင်းရမှာကိုယ့်အလုပ်ဟုတ်တယ်မလားကဲငယ်ရတဲ့သူများဘုရားတော့ကို့ထက်ငယ်တဲ့သူတွေကိုဦးစားပေးရင်ကို့ဘုရားကိုပေါ့နော်ငဲ့ညာပြီးတော့ကိုအလိုဆန္ဒမပြင်းဝဟိုနေပေါ့နော်မများပဲနဲ့ကိုယ့်တဲ့ငဲတဲ့သူတွေကိုအတွက်ကိုလှုပ်တယ်လှုပ်ထိုက်တာတွေလှုပ်ပေးအောင်မယ်ငါအတွက်ကတော့နောက်မှဆိုတော့အတွေးတွေအဲ့လိုဟာမျိုးတွေဝင်လာတတ်တယ်ပညာရေးနဲ့ပတ်သက်ပြီးကိုယ်ဝါသနာပါသောဟာကိုဇွဲမရှိပဲနဲ့ရှေ့ဆက်မယ်ဆိုတော့ဇွဲရှိရှိနဲ့ရှေ့ဆက်မယ်ဆိုတော့အတွေးတွေအခုရင်ထဲမှာဖြစ်ပေါ်နေတဲ့အဲ့တော့ချစ်ချင်းမေတ္တာနဲ့ပတ်သက်လို့ကတော့မကြခင်မှာပျော်ရွှင်စရာတွေဂျုံတွေ့ရပါလိမ့်မယ်စိတ်ကျဉ်တဲ့စရာတွေကျဉ်တဲ့အရင်ကျဉ်တဲ့ဖို့ကောင်းတဲ့အဖြစ်မျိုးတွေဂျုံတွေ့ရလိမ့်မယ်အိမ်တော်ပဲမိတ်ဆွေများအနေနဲ့ကတော့ကိုယ်တိကျတော့ကိစ္စကိုလေ့လာမယ်စုံစမ်းမယ်ထောက်လမ်းမယ်ဆိုပြီးတော့ဒေါသထွက်စရာစိတ်လူစရာတွေဖြစ်နေရတတ်တယ်အဲ့တော့ကို့ချစ်သူရဲ့ကို့ပေါ်ထားတဲ့မေတ္တာကိုအားမလို့အားမရဖြစ်မိတာကြောင့်လဲတန်မြတ်စိတ်ဝင်မိတာကြောင့်လဲစိတ်ညစ်ရတာမျိုးတွေကြုံတွေ့ရတတ်တယ်အဲ့တော့ငါနောင်တတွေနဲ့ရနေပြီရှေ့ဆက်ဖို့တော့ငါဘလို့မှမဖြစ်နိုင်တော့ငါဘုရားဒီတိုင်းပဲသွားမှလားဆိုပြီးတော့လဲအိမ်တော်ကြီးအခြေကြီးမှာစိတ်ညစ်စရာတွေကြုံတွေ့ရတတ်ပါတယ်တူဦးပေါ်တူမယုံမကြည်တွေနဲ့ရှေ့ဆက်ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်နော်အဲ့တော့ယုံကြည်ပေးလိုက်ပါသူ့ကိုယုံကြည်သူလည်းကိုယ့်ကိုပြန်ပြီးယုံကြည်ပါပေါ့ဗျာကဲဒီဝါသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့၃ရက်အတွင်းမှာခရီးသွားမဲ့သူတွေရဲ့အမည်နာမကိုအတိတ်ကောက်လိုက်ပါအဲ့ဒါဆိုမိတ်ဆွေတွေအကျိုးပေးသောကဏ္ဍတစုံတရားဖြစ်သွားပါလိမ့်မယ်ကဲညံတာတွေပြည်ပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့အလွန်ဟောင်းသောအလွန်စွာသောခွေးတစ်ကောင်ကိုအစာကျွေးပါအဲ့တော့အတန်ကျယ်တဲ့ခွေးသူ့ကြည့်လို့ရှိရင်တကယ်ဖိုက်တာရုပ်အဲ့တလိုဟာသောခွေးမျိုးကိုအစာကျွေးခြင်းအပြင်အညံ့တွေအားလုံးပြည်ပြောက်ကောင်းမွန်သွားပါလိမ့်မယ်ဗျာကဲကျွန်တော်ရဟောပြောမှုဒီပါပဲဒီကုန်းချုပ်ပါပြီကျွန်တော်မိတ်ဆွေများအားလုံးစိတ်ချမ်းသာနေကိုယ်ကြီးကြပါခြင်းနဲ့ပြည့်စုံပြီးလိုရာဆန္ဒတွေအားလုံးမတောင်းမတပဲရပါစေเนาะကဲဒီလောက်ပါပဲမိတ်ဆွေများအားလုံးနောက်တစ်ပတ်ကြာတာပြည်နေ့မှာပြန်တွေ့မယ်ဒါကတစ်ပတ်စာပေးတယ်ဟောစရန်အဲ့တော့လာကုန်ရက်မှာတလစာတွေဟောပေးပါမယ်ဒီကြားထဲမှာဗေဒီမေးမယ်ဆိုလို့ရှင်17နာရီရနေပြီးတော့17နာရီအတွင်းကိုဖုံးဆက်မယ်နာမည်စင်းပေးမယ်အခုတော့ကျွန်တော်ဖုံးပိတ်ထားတယ်เนาะအားကနေဖုံးတော့ကွာခေါ်နေလို့17နာရီထိုးမှဖုံးပြန်ဖွင့်မယ်အဲ17နာရီထိုးကနေပြီးတော့တနာရီအတွင်းကိုနာမည်စင်းပေးမယ်တနာရီကနေညနေ3နာရီအတွင်းကိုတော့ကျွန်တော်တယောက်ပြီးတယောက် non-stop ဟောတယ်လူရင်းတို့ရှင်မှဟောတယ်သူကဗာတိချင်းလဲအေးအဲ့ဒါကောင်းတယ်ကွတ်ဒါပဲအဲအဲ့လိုမျိုးမဟုတ်ပါဘူးပြည့်ပြည့်စုံစုံဟောပေးပါတယ်နော်ကဲဒီလောက်ပါပဲဟောပြောချက်တွေကိုအလေးထားနားထောင်ပါလေဆရာဟုတ်ကဲ့ပါနော်ကဲအားလုံးကျေးဇူးတင်ပါတယ် Thank you ဟုတ်ကဲ့ပါ Thank you ပါနော်ကျွန်တော်တို့ရဲ့မင်းသိင်္ဂချန်နယ်ကနေဟုတ်ပါပါ။ကျွန်တော်တို့ရဲ့မင်းသိင်္ဂချန်နယ်အားဆိုရင်ဒီဟောကမြဘုရားစာမီးပြဆက်မှုတွေကျွန်တော်တို့ရဲ့ချန်နယ်ကိုပြပါ။ဟောင်းနေမြဟောကမြအမြင်သားစင်တဲ့အတွက်လေးမိသားစုပေါင်းတွေကိုတောင်းလို့
ကျေးဇူးများကြီးတင်ပါတယ်။မညာဩဂဒပစီနပစီယောသဒ္ဓမဟာဗုဒ္ဓယမညာဩဂဒပစီနပစီယောအောဂဏိကေနမရူပံယမညာဩဂဒပစီနပစီယောစိတ္တစေတ္တဓမ္မစိတ္တသမုဋ္ဌာရူပံအနေဩဂဒပစီနပစီယောမဟာဗုဒ္ဓဝုဒ္ဓရူပံအနေဩဂဒပစီနပစီယောသဗ္ဗနေသကုဝဉ္ဇနာဓာရုယာတသမုဝဏိသရမံအနေဩဂဒပစီနပစီယောသောတာအနန္တဝဉ္ဇနာဓာရုယာတသမုဝဏိသရမံအနေဩဂဒပစီနပစီယောဘာနာယနာကနာဝဉ္ဇနာဓာရုယာတသမုဝဏိသရမံအနေဩဂဒပစီနပစီယောဇေဝဉ္ဇနာဇေဝဝဉ္ဇနာဓာရုယာတသမုဂဏိသရမံအနေဩဂဒပစီနပစီယောကာယရကာဝဉ္ဇနာဓာရုယာတသမုဂဏိသရမံအနေဩဂဒပစီနပစီယောရူပနဲ့သတ္တရတံကနာယသနာငါသနာဖောရဘာနမနောဓာရုယာတသမုဂဏိသရမံအနေဩဂဒပစီနပစီယောအရူပနိတ္တယမနောဓာရုသာမနောဝဉ္ဇနာဓာရုသာဝတ္တံတိအရူပမနောဓာရုယာသာမနောဝဉ္ဇနာဓာရုယာသာတသမုဂဏိသရမံအနေဩဂဒပစီယေနပစီယောပစ္စယနိတိတောနိတိတောအရဏာစအရဏာကျွန်တော်တို့ရဲ့မင်းသိငါ channel ကိုကြည့်ရှုလို့အပိဒါအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လဲကျွန်တော်တို့ရဲ့မင်းသိငါ channel ကနေဆုတောင်းမေတ္တာ